လူဘဝမှာရနိုင်တဲ့စီးစိမ်တွေမှာမင်းစီးစိမ်ဟာအကြီးမားဆုံးဖြစ်ပြီးတော့မင်းရဲ့စီးစိမ်ကိုခံစားရတဲ့လူဘဝဟာအမြင့်ဆုံးသောလောကီလူဘဝဖြစ်ပြီးတော့မင်းရဲ့စီးစိမ်လိုမဟုတ်စေကောင်းမှုမတောင့်တမကြောက်မကြာနေရခြင်းကလည်းလူချမ်းသာစစ်စစ်ပါလူအများတကာမရှိဆင်းရဲသောဒုက္ခကိုမြည်သူများမလိုချင်ပေနဲ့ခြေပေါ်ချမ်းသာမှုကိုသာမျက်နှာတံမှုထားကြပါလေဥဒိမောင်ကတော့အဲ့ဒီလိုစီးစိမ်မျိုးတွေနဲ့နေနိုင်မှုတွေအပတ်တကိုကြိုးစားခဲ့ရပြီးအနည်းနဲ့အလားလားကကြိတ်ကြိတ်ခဲခဲချိုးချံချွေတာစုဆောင်ခဲ့ရတော့အောက်တက်လေကြည်ပါလေဥဒိမောင်ဟာနမောနမေပေါ့လို့ပေးစားနေခြင်းနဲ့သူ့ရဲ့သားသမီးတွေကိုလည်းစိတ်တိုင်းမကြအာမလို့အာမရဖြစ်တတ်ပါလေတိုးတဲ့ခင်မိလာတဲ့မျက်မှောက်ကာလမှာလူလာဖြစ်တဲ့သူ့ရဲ့သားသမီးတွေကိုမင်းတို့တွေတိတ်ကိုကန်ကောင်းနေတို့ငငယ်တုန်းကများပေါင်ညောင်းညာနေအောင်နွားစာဆင်းရရှေရှားပါလို့အဝေးသွားပြီးတော့ခေရခဲစီရေတေရနေလားရတဲ့အားတယ်လို့ကိုမရှိဘူးဟင်မင်းတို့ကျမပဲဗရီတာပင်တွေကပေါ်ပေါက်လာလိမ့်ကြတာကွာအဲ့ဒီလိုမျိုးအမြဲလိုလိုပြောဆိုလေးရှိပါတယ်အခုအခါမှာတော့သုံးလက်မနှစ်လက်မအစရှိတဲ့ကော်ပိုက်တွေနဲ့မြေအောက်ကိုဖောက်လို့ရတဲ့အဝဲစီရေဟာကိုဝိုင်းကိုချန်ထဲမှာရနေပြီးတော့မြင်းချန်လို့နွားစာဆင်းကုန်တကွာလေတောင်တူလို့နွားနဲ့မကင်းနဲ့အိမ်တိုင်းတို့လုံးမှာရှိပြီးတော့ရေလိုချင်နွားစာဆင်းနေရင်အင်ဂျင်စလီလှည့်ပြီးနှုတ်လိုက်ရုံပဲရှိပါတယ်တယ်လီဖုန်းဆိုင်ငယ်တီဗီဆိုတာကလေနေစားကြပန်အလုပ်သမားတွေတော့ကင်တွေတုံးဆွဲလို့ရနေပါပြီလေတော်ကနေရွာကအိမ်ကိုမှားစရာရှိပြီးဆိုရင်ဖုန်းလေးဆက်ပြီးတော့ပြောလိုက်ရုံပဲရှိတာပါဦးတင်မောင်တယောက်မြင်းမြင်းကက်ကက်ဖြစ်နေတဲ့သားသမီးတွေကိုကြည့်ပြီးတော့ဟင်မင်းတို့ကလေလှမ်းမြင်နေရတဲ့အချင်းချင်းကိုခေါ်တာများလက်ကွေးမို့ခေါ်လေရတယ်ဟာကွာဖုန်းနဲ့လမ်းမီခေါ်ရတယ်လို့မင်းတို့ဟာကလေလက်ကားရတာလေတခုမှမပါတစ်စိရှိရင်ဖုန်းတစ်စိရှိဆိုင်ငယ်ချီးရိုတေးပေါက်သွားတာတော့ဆိုင်ငယ်ပါမလို့ဆိုင်ငယ်ပါမလို့ဖြစ်နေပြီကွာကြည်စမ်းအစားတော့ဆိုရင်လေသူ့ရဲ့အတိုင်းအလိုလျောက်အရသာရှိနေတဲ့အသားငါးဟင်းတွေကိုချက်စားတာဟင်းကြုံမုံပါမအတုအနေတို့မှဟင်းကြုံမုံကိုနိုင်ခြင်းဖြူစားလို့နေပါတယ်ကိုရဲ့လေတော်ခြုံစည်းတဲ့ကပေါ်ချင်းတော်ချင်းရနေတဲ့ကစုံဟင်းနှွန်တွေကင်းမော်ပြီးတော့အဆရှိတဲ့ဟင်းသီးဟင်းရွက်တွေကိုစားရကောင်းမဲမသိတော့ပါဘူးစိုးစီဖြန်းစီကြီးထွားစေမပါတဲ့တဘာဝအသီးနှံတွေကိုမျက်ွယ်ပြုတ်ပြီးတော့ဖက်ဆန်ပေးကဝယ်စားရတော့ကမှအကောင်းလို့ထင်နေကြပါတယ်ဦးတည်မောင်တို့ခန့်ငင်ငယ်အရွယ်ကဆွန်းတော့ဟင်းညုံမုံကလည်းပေါ်ကားစားဖြစ်ပြီးတော့အစမ်းတစ်ကျယ်လှုပ်နေပြီးအချိုဟင်းလေးကိုဟင်းညုံမုံခက်တာခြေစွန်းအမီးပြားကိုရေစို့တို့ယူပြီးတော့ကပ်ပါလာတဲ့အမုတ်အနှဲငယ်နဲ့ရှောင်ရည်တင်းနေတာပါဦးတင်မောင်ကလေကြားကရတဲ့မြစ်ဆက်ရေစင်ကြကြထိတ်ကျပြီးပီလိုဟင်းကိုတော့အချုံမော့မပါဘဲနဲ့ချွေးကြီးကြည့်လေးနဲ့အလွန်ချိုတယ်လို့ပြောပါတယ်ခန်ဒီအစိမ်းထောင်းပြီးချင်ပန်းပန်းလေးနဲ့လိုက်ဖက်တယ်လေပြောပြီးတော့စင်စားငပီလောက်စလုံးခန့်ကိုခြေမော့ပြီးတော့ဖယုံရွက်ဝရင်းမဟင်းချိုချက်စားတဲ့နေ့ဒီမှာထမင်းအိုဂျိုးကက်တောင်မကျအောင်စားကောင်းလှတယ်လို့ပြောပါတယ်ဒီဘက်ခင်မှာတော့အစားအသောက်ကိုငန်းငန်းတဲ့စားသုံးတည်ရလာပြီးယောဂဇန်းနေလေပုံမများပြားလို့လာခဲ့ပါတယ်ခေပေါ်စက်ကရိယာတွေကိုမကြွန့်ကျင်ပဲကင်တွေလက်တဲ့ဇန်းလာပြီးတော့ထိခိုက်ရှာနာမှုတွေလေမကြာခဏအဖြစ်များလာပါတယ်တိုးတဲ့ပြောင်းလဲလာတဲ့ခင်းနဲ့လျုံကြီးစွာပဲချစ်တင်းမှာတယောက်တလေကတယ်လီဖုန်းကင်တော်ကိုမြင်တော့ကြံတဲ့သူတွေကလည်းလိုက်ဝဲကင်ပြီးတော့ဆိုင်ငယ်စည်းတာတွေ့တော့မဖြစ်မနေဝဲပြီးတော့စီးကြပြန်ပါတယ်တောင်သူတယောက်ကနွားစာဆင်းတဲ့ဝဲတော့တခြားသူတွေကလည်းအားကြမကန်ဝေကြပြန်ပါလေပင်နီယံခွေးသွားစစ်တီနဲ့ဒါနဲ့ချောင်းတက်နွားစာစင်ကုန်ကိုအင်ဂျင်ဆက်မောင်းကလဲပဲ့စီပြီးတော့ပြောင်းမှုရိုးနှံစားပြောင်းမြက်ကောက်ရိုးအစရှိတာတွေကိုဒါနဲ့ခနှုတ်နှုတ်ဖြတ်ဖို့တွေပင်နီယံနှစ်ခုချားကိုလက်နဲ့ထိုးသိမ့်ထည့်ပေးရတဲ့စက်ကရိယာတစ်မျိုးရပါမြန်ဆန်တွင်ငယ်လိုက်တာကလည်းချိန်နှင်းကုန်နဲ့ခါတိုင်းတညနေစင်ရတဲ့နွားစာကိုနိုင်ဝဲလောက်နဲ့ပြီးစီပြီးဒါပေမဲ့ငမြင်လို့တော့မဖြစ်စကားတပြောပြောငေးမော်ပြီးတော့ပဲဖြစ်ဖြစ်နေသွင်းတဲ့လက်ရွက်ကပင်ရင်ကြားတွေပတ်သွားရင်တော့ခြေမွသွားတဲ့လက်ကိုအနည်းဆုံးလက်ကဝိကဖြစ်ပြီးအနာကျအောင်ဈေးကိုယူရပါတယ်တမာပင်ရောမှာတော့တင်မောင်းဆိုတဲ့နာမည်တူတွေပုံများလုံးပြီးခွဲခြားသိသိဖို့တင်မောင်းရဲ့ရှေ့မှာနာမည်ဝိတ္တတာတက်ကခေါ်ရပြီးတော့တင်မောင်းကျိုးငပိန်တင်မောင်းဘိုက်ကားတင်မောင်းအစရှိသည့်ပြင်ခေါ်ပြီးတော့ဒီထဲမှာအရွေကြီးကမှဦးတင်မောင်းဆိုပြီးတော့တစောင်းတစ်ယောင်ဖြစ်သွားတဲ့လက်ပြတ်တင်မောင်းတစ်ယောက်လည်းအပါဝင်ပါအညာမြေဒေသရဲ့ပြရုပ်ဖြစ်တဲ့တမမကြီးထဏောင်းစီအဆရှိတဲ့အပင်တွေဟာနေရာတိုင်းလူလုံးမှာရှိပြီးတော့ချဲမင်တချို့တလီနဲ့ကိုကိုပင်တို့ကိုလည်းကြိုကြားကြိုကြားနေရာခများများမှာတွေ့ရပါတယ်တင်မောင်နေတဲ့ရွာအညာတမဝါတာနာလို့ပေါ်များလှုပ်လာမသည်တမပင်ရွာလို့ခေါ်ပြီးတော့ရွာနဲ့နာမည်ဟာလိုက်ဖက်မှုရှိလာပါတယ်အင်ဂျင်နေရာကြော်တော့တာရှိတဲ့တမပင်ရွာမှာ
တောင်သူလုပ်ငန်းတွေသာအတက်မွေးပြီးစပါးပဲမျိုးမျိုးပြောင်းနှံအဆရှိတဲ့သိနှံတွေကိုစိုက်ပျိုးလုပ်ကင်ကြပါတယ်။နေဝီရိုလေတော့ကပြင်းရောက်ပြီးဆိုတာနဲ့ကလေးပေါ်ရိတ်ကျင်လာတဲ့ပြောင်းပြောင်းမှုရိုမြက်တွေကိုဓာတ်တက်ချင်းချင်းကုန်မှနုံနုံပောင်းစင်းရပြီးတော့ဝါနီခန်းအောင်ပြင်းနေဆေးမက်တွေကိုထိတဲ့ကနွားတစ်ချင်းတက်ထားတဲ့စားချင်းတွေကိုထိပြီးရေခက်စစ်စစ်နဲ့ရောသမမှွေပြီးတော့ကျွေးရပါတယ်။တေမောင်တို့ရဲ့ခေတ်ကာလကခက်ငယ်ငယ်ကလုပ်ငန်းတွေပတ်သက်လာရင်ကောင်းသောရှင်းမြင်မှုစစ်တဲ့ကိုလူတိုင်းကထားရှိကြကြပါတယ်။သူ့ထက်ပိုပြီးကောက်ပဲသိနဲ့ထွက်ရှိအောင်သူများထက်ငါနွားကတာလုံအောင်အပြိုင်ဆိုင်ကြိုးစားလုံမှန်ကြပါတယ်။နွားတွေကိုဗိုက်ပြေအောင်ကျွေးပြီးတော့ရေမိုးချိုးတမင်းစားပြီးရွာထဲမှာရှိတဲ့တအိမ်တအိမ်ကိုလမ်းဆူရဲ့တနည်းအရကိုပဲဖြစ်ဖြစ်အလဲအပက်သွားရပါတယ်။ကာလာသားတက်တိုက်တို့စုံစည်းမိပြီးဆိုတော့ရွာလေလမ်းမတစ်ချောင်းမှာအပြေးပြန်ကျင်ရင်ပြိုင်မပြိုင်ကျင်ရင်ပလွေမို့တချင်းဆိုပြီးတခါတလေမုံစားတဲ့ပြန်ပြီးတော့လက်ခုပ်လက်ဝါးတိကအားပေးဆူညံစွာတယုံယုံနေပျော်ရွှင်ပွေရာကောင်းလာပါတယ်။ရှင်ရင်းငွင့်တဲ့ကြတဲ့မြေလိုအဖုံခက်သေးသေးမှထိပ်ပြီးတော့ဆန်ညမ်းမုံနဲ့လုပ်ပြီးရောင်းနေဒွန်နဲ့ထရဲ့မုံပေါင်းကလည်းနာမည်ကြီးလာပြီးတော့ပဲလွန်စီဖြူတို့ဖြစ်တော့နေပူပူနွေနွေဆရတဲ့အရသာတမျိုးတမီကောင်းလာပါတယ်။ခလေးပုံတော်တောက်တကူတို့ကိုတစ်သားနဲ့လုပ်ပြီးတော့နှစ်လက်မလောက်ပြည့်ရှိတဲ့တန်နဲ့ပတ်ထားတဲ့လူတည်ရက်လောက်အမြင့်လဲပင်ရှိပြီးတော့အဲ့ဒီလဲပင်မော်ကိုတက်ပြီးမုံပေါင်းသုံးခုကောင်မတ်တက်ရဲ့စားပြရတဲ့လောင်းတန်းကစားလေးဖြစ်ပြီးတော့မလဲမပြုတ်လေးမကြစေပဲမုံကုံနဲ့တီစားပြရတာပါဒီကမှသူ့ဘက်ကိုယ့်ဘက်ကအပေးသူတွေနဲ့တဝါဝါတဟာဟာနဲ့ပွဲကြစီကားပြီးတောင်းတောင်းညံလို့နေပါလေမုံစားတဲ့သူတွေဟာမုံမကုံခင်မှာလှဲပင်းမော်ကရိုင်လေးကြသွားရင်အရှုံးဖြစ်ပြီးတော့ကလာသားတက်တိုက်ကိုလည်းမုံပေါင်းနေပြန်ဝဲပြီးကျွေးရပါလေတချို့တွေကမုံကိုလှဲပင်းမော်တက်ပြီးတော့စားပြရတာမဟုတ်တထုပ်ကငါးခုစီပါတဲ့တေတော်လောင်းမုံကိုငါတို့ကောင်တောက်ရည်မကူပဲနဲ့စားရတဲ့လုံကစားတဲ့လေရှိပါတယ်။တက်မဲ့ရှင်တွေမှမကုံရင်တော့စားသူကရှုံပြီးထုံးစံနိုင်မေနိုင်တဲ့သူကိုပြန်လေကျွေးရပါတယ်။အာကရင်ကက်လာတဲ့ရင်းမုံတွေကိုလည်းလွယ်လွန်းတကူမျိုးချမရတာနဲ့မြက်ကလေးဆက်မြပြစ်ပြီးတော်ဆော့ရောဆော့လူတော်ကုံအောင်မစားနိုင်ပါဘူး။လေစင်းပြီးတော့မျိုးစုနေတာကြောင့်ဝိုင်းဝင်းအားပေးကြပြီးခွတ်ထိုးခွတ်လန်လေရင်မောရပါတယ်။တကူနှစ်ခုကျန်တာနဲ့အချင်းစစ်ကစားသူကလက်မြောက်အရှုံးပေးရပါတယ်။ဒါပေမဲ့သူတို့ရဲ့ပြန်ဝဲမှာတော့တာဒီတယောက်ကိုပွေးပေပြီးလက်မခံရဲကြပါဘူး။တာဒီကတော့လူကပူပပလူပလန်ဘိုက်ကရွှေပြီးတော့အတော်လေးကိုစားနိုင်ပြီးနေမယ်တလုံးနဲ့နေသူပါ။တာဒီလိုက်ပါတဲ့ပေါင်းပေါက်တွေပြုံးတို့တွေစပားရည်တွေအစာရှိတာတွေမှာထမင်းမလုံးမငါဖြစ်တတ်ပြီးတော့ဆံကိုတီးတန့်တိုးပြီးချစ်ရတယ်လို့လည်းနေမယ်ကြီးနေတာပါ။အဲ့ဒီခါလုံးက TV ဗီဒီယိုတွေကလည်းမပေါ်သေးပဲရုပ်ရှင်ကြည့်ကျင်နေဆိုတော့အနည်းဆုံး၃လမိုင်လောက်ဝေးတဲ့ဟန်စားကိုသွားပြီးတော့ကြည့်ရပါတယ်။ဒီကြားလေးရွာဖျားပွေတွေရှိရင်ရှိမရှိရင်တော့ကြံမောက်ကြံစီဖန်ပြီးပြီးတော့ပျော်ရပါတယ်။မိုးနေရဝင်းဒေတာဖြစ်ပြီးတော့တောက်တုံးရင်ရှားပါပြီးရေအတွက်နဲ့ကိုနေ့စဉ်အလုတ်တလုတ်ဖြစ်နေပါတယ်။နွားလေးရှိတဲ့သူတွေဟာစေဝင်တန်ဖုံးနေ15ဖုံးလောက်ဆက်နဲ့တစ်သားရှိစီတွေနဲ့ရှေပိုးတဲ့နေရာတွေကိုတွားရောက်တည်ယူပြီးတော့ပကုံတန်းခေါင်းရွက်သမားတွေကနီးရဆက်ရည်တွေကနေစစ်ခဲ့ပြီးတော့ယူရပါတယ်။ကမာပင်ရွာရဲ့အရှိပဲရွာပြင်ခလန်းလက်မှာမကြီးပင်တွင်လို့ခေါ်ရဲအများသောရေတွင်တွင်ရှိပြီးတော့အနက်15,000လောက်ရှိပြီးလေးဘက်လေးနေရာက4,000လောက်ရှိပြီးတော့နှစ်တော်ဆိုင်တန်တန်အတုတ်ရှိတဲ့တုတ်ခွေတွေကိုမြေပြိုမကျစေဖို့အတွက်စီတက်ပြီးတော့ချထားရတဲ့တွင်းမျိုးပါတစိမ့်စိမ့်ထွက်တဲ့ရေဟာတမနစ်ကိုခေါင်းနှန်းရွှေကိုတလုံးပြည့်ဖို့ခဲရင်ပြီးတော့ပုံသေးသေးကိုကျိုးတက်ပြီးဆွေးငင်တင်ရပြီးတော့ပုံအလုံးနဲ့ရေမပါနေတာကြောင့်တမင်းတွေကစီမံထားတဲ့တန်ပုံပြချက်ချက်နဲ့ချစ်ချုပ်ပြီးခက်ယူရပါတယ်။စေရင်ထက်ကိုမနေပဲခေါတုံခေါပြန်တေယူဆွေးငင်မှရေအိုးတလုံးပြည့်ပါတယ်။ရေရင်းရဲ့အပေါ်မှာအုံမိုးနေတဲ့အေယာမမကြီးပင်တပင်ရှိပြီးတော့အဲ့ဒီအပင်ကိုအမည်ပြုကမကြီးပင်တွင်လို့ခေါ်ဆိုပြီးအဆိုပါမကြီးပင်တွင်ဟာအချောင်းလန့်ကျန်းတဲ့နေဆိုတာကြောင့်ညကြီးမင်းကြီးမှာအဖို့မပါပဲနဲ့ရေတွားမခက်ရဲကြပါဘူး။အရှိပဲထွက်နေတဲ့ဂိုင်းမြတ်မှာခြေနေတဲ့ကစောက်တိုးကျုံးမြန်လုံနေတဲ့အကောင်ကြီးကိုတချို့တွေကမြင်ရတယ်လို့ပြောလို့ပြောပြီးမကောင်းဆိုးဝါခွင့်နဲ့ကြီးတကောင်ထွက်လာတာကိုတွေ့ရတယ်လို့ပြောလို့ပြောနေပြုံမဆုံးနေအောင်ဖြစ်နေပါတယ်။လူသူတိတ်ဆိတ်ပြီးတော့မှောင်ရိပ်ကြတဲ့ညာဦးကာလတွေမှာတရေတစီမကြောက်တဲ့ကိုကြီးစိန်သာရဲ့ကိုကြီးတာစင်ရဲ့ချစ်ပြပြီးတော့ရေပုံထိုင်ဆန်းတုံးလေးကောက်လောက်ရောက်အောင်တည်ထားရင်တော့သူ့ရဲ့အိမ်သုံးမွေတွေတရေစာလုံလောက်ပါတယ်။အိုးတွေခွက်တွေပလုံးတွေကလည်းထိကျက်ပေါ်ပြီးတော့ထိတ်စရာမရှိ။အဲ့ဒီရေလောင်းနဲ့ဦးတရညက်လောက်ပဲကြာမဲလို့ကိုကြီးတာစင်တွတ်ထားပြီးတော့ဒီတုန်းကတကယ်ထစ်ထူလာတဲ့ညနေဓမီကိုကန်လေးကန်တာနေပါပြီးတော့ရှင်နန်းစီတုံးနဲ့
Mibo Migwe Tigoda, Don Sui Jayamari. Goi Dasinha, Tongli Kapu Pulima, Minni Medwasi Vodwe, Migwe Tekan Tari, Tamunigo, Hodi Songebi, Jirin Shiago, Layamari. Chenanzi Miyang Nijinga, Clemmy Niona, Shibi, Muiwa Gema Anyegani, Choya Piamadide. Goi Dasingo, Jiza Cholemo, Tami Jenwe Sansanide, Timone Tahuido Nyoga, Guayama Pasu Chomi, Pong Shulu Niwari. Goji Dasingaro, Migoni Tekangai, Shibu Sanango Tamido, Timono Bongwenia Shina, Tapi Pine, Jolawari. Timoha, Liadipia, Wagane Tulavido, Goji Dasinga, Letega, Migongo, Sue Lu Lebi, Migogo, Mobilebari. Takuigali, Shibu Sanango, Nogani, Song Sue Ledo, Hongani, Pioja Dawi, Suzu Sese Dunga, Lampia Dawi, Goji Dasinga, Taye Chodelu Obido, Migoni Tanzango, Taibi, The jury, Pian Pilu, Dawari. Pudri, Pidari, the Edisirigo, Majoba, Wusure, Goji Dazin Diao, Lampian, Piana Dawi, Tony Yellow, Segu, Yuyawari. Together, Timonua, Drugo, Apiobia, Sabi, Chizara Walu, Pubu Nuni, Pioye Divo. Tapi Pine, Tio Zaka, Tio Nani, Goji Dazin, Tishibio, Shako Shaken, Pianivari. The Samu Lamaro, the Kornakello, Ayu Shijabi, Lunge Lue, Kalada, Tai Chuga. Ari Labinima, Pioshinzia, Dressovido, Jiminove, Pilo Javi, Jiminovea, Maneke, Jimino Gema, Ancient Medizivene, Alredico, Chima, De Unane, Pisirigo, Koyo Vido, Lanzo Lamarima, Doyo, Subon Taraba, Chishinwea, Pisibude, De Edinga, Sawe, Deya, Le Noa, Sarago, Apiane, Tabi Jim Pibido, Mane Eya Nurane, Turubaye Pisiga, Goin Janibi, Goye Pisigale, Piosono, Nidabari. Savari, Tayarigo, Tamio, Piande, Yuyabi, Letunga Nima, Noa Chenji, Piane, Suyu Yane, Pioshin, Himoyadro, Sisu Siale, Gonawari. Timon Bawane, Guyen Purano, Galata Dabeha, Pisirigo, Koyu, Jize, Amya de Bene, Apuji, Mani, Nilantari, Chile Tamingo, Shao Yubi, Ari Tamingo, Waloma, Chido Bido, Ludalula, Mari, Lazo, Langama, Tong Sailu, Tawari. Willy Willy, Mane Sodoma, Lirogo, Tode Kama, Noriga, Shimdove, Tunso Niraja, Baji Lesubi, Ticketing Pillow, Shang Quino, Dawari. Nitra debut, Ponyjong Sumbo, Dore Durigale, Timinet, Dulaida, Subido, Pio Dawi, Quino, Dobiamari. Timin Pionito, Manigaro, Holu Kure, Dilu Kure Tene, Osabyang, Heyo Sudro, Pinebi, Ludwa Lula, Shosha Kitchen Yama, Tren Yashibi, Shego Shagane, Dwayo, Pio Yawari. Arilone, Tizamon Labija, Jimino Beha, Denarine, Chimo, Pioshin Viari, Sisuzia, a Kamadin Ziarine, Bisono, Dodes Mivari. Lanzo Langua, Diniama, Ashini Naga, Pisinigo, Piane Samyomian, Piosoine, Timo no Dai, Dawawa, Dahane, Puja Lule, Nivari. A Puri Manigua, Chiretamingo, Lamaganibio, Jane Lammy Go Yuaragua, Dodiavo, Dru Quinoia, Digo, Kajena, Manolo Dodile Hioni. Conerigo, Picane Trigger. Timonga, Pulevido. Mehanegua, Waiminga, Layulamia, a San Lulu. Tima, Debuning Ali, Baimia, Waine, Wimuri, Savari, Deari, Wimio, Tanagua, Deomarum, Novagua. Blessed Nitatema, Tudari, Timonye, Gunogo, Goye Pudonga, Layubido, Goyebo, Tondo in a Pulepiomari. Goye Pudonye's Gajo, Timondio, Makanji Makana, Pidohan, Dubido. Mehale, Baimado Waya, Chenakamashi, Quimashini. Kia Kese Lulugua. Timonga, Mamma Lare Lidane, Pioyami. Hago, Aidom Lue Wuga. Madolu Paina Jawani. Toda le Gigine. Talabi Tosa Jude Luoro. E. Losalonza Mia Mille Luorono. Bibida Magua Miani. Goye Purunga, Pioio, Shimo Ledo. Timmy Nadao Nijari. Debu Dami, Pujo Rugali. Goye Purunye Sagago, Tayan Labido. Shobi, Shijawari. Oh, Menolegua. Lu Lumini Nide, Quimashi Pamshi, a swanny Lulu. Timonga, Majima Chene, Piovi, Ingo Piamude, Niaga Tamaro, Chene Lurigale, Pianjin Demisovi, Mete Yeka, Pongo Kani Jawari. Tamavin Joligaro, Na Gunai, Radio Pichin Soin, Eya Wenyabido, Tese Nindesa, Punibari. Piani, why Nedi Dulu Moyemene, a Piani Lenunamia, Tadigoni Lulu Gua. Quien Puronga, Sozoa Sagago, Pimitative, Timongo, Soli Biamari. Here, Tazo me, Parenomri. Ma aku,
တခုခုဝင်ယူပြမယ်ကွာတင်မောင်ဟာမကန့်ကျင်စိတ်ဖြစ်ပြီးတော့ဒေါသတန်လေးပါလာပြီအဲ့ရတော့မဖြစ်ဘူးကွာတင်မောင်ရချင်းမနုပ်ဘွဲကိုရွာတလိရခွင့်ပြုတာမင်းကသာပညာတညာလေးလေကွာမင်းဒီလောက်တတိကောင်းရင်တုတ်တန်ကုန်းသွားပြီးတော့လူတွေမြုပ်ထားတဲ့မြေပုံပေါ်မှာမင်းငုတ်ရရဲ့လားဟေးအောင်တော်ရဲသလားတော့မင်းနဲ့မောင်ရတရေအလွန်ချုပ်တယ်ဆိုတဲ့တို့လေဘွဲကကိုကိုပင်အောင်မှာတယောက်တည်းညှိုက်လာတယ်ကောင်းကွာကဲပါကွာအပြောကြည့်တယ်ကောင်းအဲ့လိုဆိုရင်မင်းနဲ့ငါဘာတန်းတောင်းမလဲတင်မောင်ဟာစကားကိုချက်ချင်းမတုံ့ပြန်သေးပဲနဲ့ခဏငြိမ်းချသွားပြီးတကယ်တမ်းစိတ်ကော်ပြီးဆိုတော့ရောက်တဲ့ရရာစဉ်းစားပြီးတော့ကြိုချမ်းတယ်လို့လည်းဖြစ်ကျင်လာပါလေကျန်းကျွန်ရင်နှုတ်ရပေမယ့်စကားကျွန်လာတဲ့တင်မောင်ဟာနောက်ဆုတ်ရခက်နေပါလေမင်းဘာလို့စဉ်းစားနေရလဲကွာကြောက်ကြီးပြန်တော့ရင်မလားကိုရင်ဖိုးတော်ကတင်မောင်ကိုတယော်လိုက်ပြန်ပါလေဟေးစိန်လိုက်ကွာတင်မောင်ကပြောလိုက်ပြီးတော့တင်မောင်ရဲ့စိန်ကုန်တန်းကြောင့်အဖို့တသိတူဟာလာရောင်ပြပြနေမှာတယောက်မျက်နှာတယောက်ကြည့်လို့အံ့အားတင်းလို့သွားပါလေသူတို့ရဲ့လောင်နေဘွဲကတော့တင်မောင်ကဖိုးတော်တို့ပြောတဲ့တိုင်းတုတ်တန်ဂုံးပေါ်ရောက်အောင်သွားပြီးတော့လူတွေမြုပ်ထားတဲ့မြေပုံထက်မှာငုတ်တစ်ချက်ရိုက်ခဲ့ယုံပဲဖြစ်ပြီးဒါမှလည်းတော်ရောက်စေစေကြိချူတဲ့အခါမှာတော့တင်မောင်ရောက်ရှိခဲ့တဲ့ကြောင်းအထောက်အထားကခိုင်လုံပါပါတင်မောင်ကတော့တရှိကောင်းကောင်းတချောင်းနဲ့မြေပုံပေါ်ရိုက်ရမယ်အမှတ်သားပေးလိုက်ပြီးတုတ်တို့တချောင်းပေးလိုက်ပါတယ်တင်မောင်ဟာကပြက်ကားရဲ့လှုပ်ပြီးတော့ရှော့အောင်မသွားရဲပဲလမ်းကူးလက်ကပြန်လာမင်းဆိုတော့အဖို့အားလုံးကမနှက်ပြန်ညမှာလှမအဝဝေပြီးတော့ကျွေးရမှာပါတကယ်လို့ကျိုးစို့လိုက်တဲ့တိုင်းတင်မောင်ကလှုပ်ဆောင်နိုင်ခဲ့မယ်ဆိုတော့မကြမီရိတ်သိမ်းတော့မေးသူ့ရဲ့လေကစပါးရီကိုပြီးဆုံးနေတီဝိုင်းကူပြီးတော့ရှီပေးရမှာပါတမပင်ရွာလေးဟာညနေတဲ့နဲ့လာပြီးတော့တိတ်တိတ်ဆိတ်ဆိတ်အိမ်မောကြနေပြီးတစောင်းမုံလှပြကျော်တီအန်ဒီကလှပြဝင်းကလည်းထင်းထင်းညင်ညီတာနေပါတယ်တင်မောင်တို့လူငယ်တစုကတော့ရွာရဲ့အနောက်ဘက်မှာရှိတဲ့မကြီးပင်အိုးအိုးအောင်မှာရောက်နေပြီးမကြီးပင်နေရာကလှမ်းပြီးကြည့်တော့ရွာရဲ့အနောက်မြောက်ခလန်းလက်မှာညူမိုင်အုံမိုးနေတဲ့တုတ်တန်ဂုံးပေါ်မှာဖြောက်စီပင်ကိုကြည့်အောင်ဆိုတော့ရရောင်နဲ့မြင်နေရပါတယ်ချောင်းကျိုမြောင်းကြားရှာကင်းချုပ်ဆက်တွေရဲ့အလေးမှရှိတဲ့ဖြောက်စီပင်ဟာထီထီကြီးဖြစ်နေပြီးတော့တင်မောင်တယောက်သူ့ရဲ့ပစိုးကိုညူညင်းညင်းဒူးစစ်ထီပြင်ဝင်လိုက်ပြီးရေစေးတင်တဲ့အနေနဲ့ပလတ်စတစ်အိတ်တွေကကိုနှုတ်ကိုထုတ်ကာဂုံးရတရာယူပြီးတော့ဝါလိုက်ပါတယ်ဘိုဒီပတိနိုင်လာတဲ့အင်ကြီးကလည်းကက်မိန်မိန်ဖြစ်ပြီးတော့သူ့ရဲ့တကူလုံးမှာမဲရောင်ရောင်နဲ့ဖြစ်နေပြီးလက်ထဲမှာလည်းငုတ်ကြုံနဲ့ဓာတ်ကိုကမ်းပြီးတော့ကြိုးရမယ်ဆိုရင်တင်မောင်ဟာမကောင်းဆိုးဝါးတကောင်နဲ့တူနေပါလေမင်းတို့တော့ပြန်တော့မသွားကြနဲ့နော်ငါမလာခင်ပြန်သွားရင်တော့ငါအဆိုးမဆိုးနဲ့ငါတကယ်လို့မနော်ကဲသွားပြီတင်မောင်နေကွာတင်မောင်နေပဲရှိတယ်အေးပါကွာမင်းပြန်မလာမရှင်ငါတို့မပြန်ပါဘူးကွာအောက်ကိုလည်းကြည့်သွားနော်တရေချောက်ခင်ရမှာကနောက်ငွေပါကင်းမှလည်းတနေမိနေမယ်တင်မောင်ဟာပြောပြောဆိုဆိုနဲ့တုတ်ကနေထွက်သွားပြီးတော့တာမွေးကလှမ်းပြီးစလိုက်ပါလေရွာအနောက်မြောက်တောင်ဘက်ကခွေးတဲ့ကောင်ဟာတဝိုးဝိုးနေဟောင်းပြီးတော့ဆွေးဆွေးငင်ငင်ဦးနေပြီးလာပြီကျော်တရက်နေ့ညရဲ့လာရောင်ဟာဂင်အားကောင်းနေဆိုပေမဲ့ခြုံတွေပိတ်ပေါင်းနေရှားစီးတက်နေကြောင့်မှောင်ရိပ်တော့ကြနေပါလေတင်မောင်ဟာအချင်းချင်းစကားကြုံပြီးတော့ရှက်လို့သာစိန်ခေါ်ခဲ့ပေမဲ့အခုလိုအဖုံမပါတယောက်တည်းဖြစ်တဲ့အခါမှာတော့တိမ်ငယ်ချင်းစိတ်လေဝင်လာခဲ့ပါလေတခြားသောတုတ်တန်ဆိုရင်ကိစ္စမရှိကိုရွာကဘသူဆုံးလို့ဘယ်တော့ကကတကြိုထားတယ်ဆိုတာသိနေတဲ့တုတ်တန်ဖြစ်ပြီးလွန်ခဲ့တဲ့လာလောက်ကမှမိမဖွားနိုင်ပေတည်ဆုံသွားတဲ့မိရင်ရဲ့မြေပုံကလောလောလဲလဲရှိနေပြီးမိရင်ဆိုတာကလည်းတင်မောင်နဲ့ခင်မင်းရှင်နေပြီးတော့တယောက်နဲ့တယောက်ကြည်စင်နှောက်ပြောင်းအစတန်းနဲ့လူရီပါမတော်လို့မောင်ရီသေးကထွက်လာပြီးလိုက်ပြီးစမဖြင်းဆိုပြီးတင်မောင်တယောက်ခေါင်းထဲမှာအတွေးဝင်လာပြီးတော့ရှင်ကနေဖင်ကနေဖြစ်သွားခဲ့ပါလေတင်မောင်ဟာတန့်ငနေခဏရက်ပြီးတော့ရှေ့ကိုလှမ်းပြီးကြည့်လိုက်တော့ဖြောစီပင်အရေးကြောက်နေတဲ့တုတ်တန်ကောင်ဟာမောင်နဲ့မေမေဖြစ်ပြီးတော့တုတ်တန်ကွင်းနဲ့ဝင်ဖို့အတွက်ရှားခွက်တစ်ခွက်တော့ချားပါလေအမောင်အောင်မှာထိုးပေါက်မြင်ရတဲ့အုတ်ကူတွေဟာမေမေတုတ်တုတ်ငုတ်တုတ်ထန်းနေတယ်လို့ဖြစ်ပြီးတော့တင်မောင်ဟာတုတ်တန်ကုန်းနဲ့ဝင်ဖို့အတွက်ခြေတုံချတုံဖြစ်နေပါလေဒီတိအောင်ရောက်လာပြီးမှလှည့်ပြန်မယ်ဆိုရင်လေတက်တက်လုံးအရှိရပြီးတော့ပြောစရာစကားကအဖက်တင်နေတော့မှာပါခက်စောဆုံးလုံးကတော့ငါစကားနှောရပြောပြီးရှူလဲရအကောင်သားလို့လေနောင်တာရှားမိပါလေရှုပ်ပါလေဆိုပြီးတော့နှုတ်ကလှုပ်ကနေအတန်ထွက်ပြီးတော့မန်ကိုတင်လိုက်ပါလေဒီလိုနဲ့တင်မောင်ဟာညာဘက်လက်မှာဓာတ်ကိုကြည့်ကြည့်ပအောင်ဆုပ်ပြီးတော့ဘယ်ဘက်လက်ကငုတ်ချုံကိုင်းပြီးတရွေရွေနဲ့ရှုပ်လာပါလေ။နီးတဲ့နီးလာပြီးဖြူဖြူဖူးပြီးအုတ်ကူတွေနဲ့အုတ်ကူအပြိုပြက်တချို့ကိုထင်ရှားစွာတွေ့ရပြီးအပင်ရိပ်ရဲ့အဆက်မှာတော့မြေပုံတစ်ခုကိုခက်လန်းလန့်ကမြေနေရပါလေ။ဒီတော့မှပဲကြောက်လန့်နေကြထပြန်သွားတဲ့ညငတ်တချို့ရဲ့ဗျုံကနေမြေတန်းတိုးကြွတို့တပြောပြောကြုံတို့တဲ့ကြောင့်
တမောင်တယောက်လမ်းပြန်သွားပြီးတကြီးကြီးတကြကြနဲ့ကိုပေါင်းရှိရကလာတဲ့တတော်ရဲ့အတန်ဟာတမောင်စိတ်ကိုနှိုးဆွပေးတယ်လို့ဖြစ်နေပါတယ်။တမောင်လည်းလာရောက်ပြပြနဲ့မြင်နေရတဲ့အနည်းကဆုံးမြေပုံတစ်ခုစီကိုချင်းကလို့တော့ပါတယ်။ဘေးဘန်းကိုအကဲခဲကြီးရင်နဲ့စောင်းကြောင်ထန်းလိုက်ပြီးမုတ်ကြုံကိုဘဲဘဲလက်နဲ့ကင်ပြီးတော့မြေပုံပေါ်ကိုစိုက်ချလိုက်ပါတယ်။မုတ်ကြုံကမြေပေါ်မှာဖြုတ်ကနေဝင်သွားပြီးမယ်။အောက်မှာရှိတဲ့အမားတစ်ခုပေါ်ထုံးပြီးလို့တော့ပြီးတော့ငုတ်ကမမြဲသေးပဲဖြစ်နေပါတယ်။ချွေးစည်းတွေကက်အောင်တင်းတင်းဆုတ်ထားတဲ့ညာဘက်လက်ကတနှုတ်နဲ့ငုတ်ကိုတတောက်တောက်ရိုက်သွင်းတဲ့အခါမှာတုံရင်နေတဲ့လက်ကြောင့်ငုတ်တစ်ဖက်ကင်ထားတဲ့ဘဲဘဲလက်ပေါ်ကိုချော်ချော်ပြီးတော့ကြောက်နေပါတယ်။မှန်ဆန်ရိတ်ရတာကြောင့်လေရိတ်ကျက်ကမထီပဲဖြစ်နေပြီးခဏကြာမှငုတ်ကြုံကဆုတ်ကနေဝင်သွားပြီးတော့ပိုးရဲ့အနံ့ကြီးကလည်းထောင်းကနေထွက်လာခဲ့ပါတယ်။တင်မောဟာအနံ့တဲ့ဆူရောင်လုံးလာကြောင့်ဆက်ကနေမျက်နှာလွှဲလိုက်တော့မှခွေးတကောင်လိုယူဆရတဲ့မင်းမဲတဲ့ကဘွားကနေဆိုခြုံတိုးထွက်ပြေးသွားပြီးရင်းရံလှုပ်ရှားကြံ့ခဲ့တဲ့မရွေးပင်ဖြူဖြူဖွေးဖွေးကတင်မောင်စီကိုတရွေရွေလာနေတဲ့နာနာဘဝတကောင်နဲ့ထင်နေရပါတယ်။တင်မောင်ဟာအဲ့ဒီနေရာကပြေးဖို့အတွက်ဇိုးဇိုးဆက်ဆက်တုံနေတဲ့ကြားကခရရတဲ့ပြေထားလိုက်တော့ငုတ်ကင်ထားတဲ့ဘဲဘဲလက်ကိုအောက်ကဆွေးထားတယ်လို့ဖြစ်နေပါတယ်။ဟမ်လက်ကိုဆွေးထားတယ်။ဟောကဲဟောကဲဟောကရုံကင်းနဲ့တပတ်လက်မှာရှိတဲ့ဓာတ်နဲ့ခုတ်ချလိုက်ပါတယ်။တင်မောင်ရဲ့ဘဲဘဲလက်ပြားတွေဟာပုတ်ကနေကျင်ကနေဖြစ်သွားပြီးတော့တစ်စစ်စစ်နာကျင်လာပြီးတကယ်တော့တင်မောင်ကငုတ်ကိုရိုက်တုံးကဖိုးရိုဖိုင်ရဖြစ်နေတဲ့အင်ကြီးလက်ပါရောပြီးရိုက်မိသွားပြီးတော့ပြန်အထက်မှာဒေသုံတယောက်ကဆွေးထားတယ်လို့ဖြစ်နေတာပါ။တင်မောင်တယောက်ထွန်းထွန်းလူနာကျင်လာတဲ့လက်ကိုဓာတ်ကိုချရှုံးမေကဆုတ်သွားလိုက်ပြီးပါဇက်ကလည်းတကြွကြွနဲ့ဆုတ်တယ်လို့နေပါတယ်။အဖေပါဇက်ကြီးကရှုံးမေပြီးတော့လက်ကိုလည်းဆုတ်ထားတယ်။ဒညာကပြန်လာနေလို့လားဟင်။ဦးတင်မောင်ဟာအနားမှာရှိတဲ့သမီးငယ်စာအုပ်ရဲ့အတန်းကြောင့်ဖြစ်ကနေတရိပ်ဝင်လာပြီးလက်ကမ်းမွေးတွေလည်းထိုးထိုးထောင်ထောင်ဖြစ်လာပြီးတော့ခက်ပြုံးပြုံးကြီးလှုပ်လိုက်ပြီးတော့မဟုတ်ပါဘူးသမီးရေ။ညီရဲ့အကိုတွေပုတ်ပြပြရှုပ်ပန်းနိုင်တာမြင်ပြီးတော့အတွေးတွေအူကြပေါက်သွားတာပါကွယ်။ပြန်ဆိုင်မှုဂုံမာနာဆိုတာရှိတဲ့နာတဲ့ပုံနေရင်မကောင်းဘူးသမီးရဲ့ဖီဖီငငယ်ရတော့အဲ့ဒီလိုမထားတဲ့မာနာရှိခဲ့လို့မိုက်မိုက်မဲမဲစင်ကိုခေရကဟိုရီဓာတိတဲ့လက်တစ်ဖက်တွေးစီတဲ့ပြီးဒီနေရာကပြက်လိုက်ရတာသမီးရဲ့